အော်ဗျာကျွန်တော်တို့အားငါးများလို့ပြီးတဲ့ပြီးပါပါတော့ကျွန်တော်မိတ်ဆက်ပေးပြမိတ်ဆက်ပေးခြင်းနဲ့အစားအသောက်လေးတခုရှိပါတယ်ဒါကျွန်တော်တို့အများသမားတွေညီကိုတွေအများနဲ့ကြုံတွေ့နေတဲ့ပထဝီလေးတကောအဲသူတို့တွေကျွန်တော်ကအခုကကြော်စားပါပါတော့ကြော်စားပါတော့အာသူ့နာမည်ကတော့ကျွန်တော်ကရေဘူလို့ခေါ်ပါတယ်ဗျဟုတ်ပီဘူလို့လည်းသူ့ကိုခေါ်တယ်တကောရေထဲမှာအနီများတော့ပါတော့အော်ဒါလေးတော့ကျွန်တော်ကဟိုချစ်ချာကောင်းတယ်ဗောနော်ချစ်ဒါချစ်ဖို့ကောင်းတယ်အဲ့လိုကျွန်တော်ကြော်စားပြီးတော့ဘလို့ရတာရှိရဆိုကျွန်တော်ဆက်ပြရပါရပါတယ်โอเคအားလုံးပဲကျွန်တော်နဲ့အတူတူဘလို့ကြော်စားမယ်ဆိုတော့လိုက်ပြီးတော့ကြည့်နေပါဦးโอเคโอเคအခုဒါဒါချစ်ဖို့ကောင်းတဲ့အကောင်လေးဗောနော်အဲ့ကောင်လေးကိုကျွန်တော်ဒါစားလို့ကောင်းအောင်ကျွန်တော်လှုပ်စားပါပြပါတယ်โอเคဟိုက你姑娘来啊我就要你姑娘我洗姑娘我要洗这样姑娘把她把她来走啊呀呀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 快压一压的ဟုတ်တာကျွန်တော်တို့စီကူးသွားတဲ့ကျွန်တော်တို့ရေဘိုးလေးတွေပေါ့နော်သူ့ကိုကျတော့သူငပီဘိုးလို့လည်းခေါ်တယ်အဲကျွန်တော်ရေဘိုးလို့လည်းခေါ်တယ်ကျွန်တော်ကအစောင်းချစ်ဖို့ကောင်းတဲ့ကောင်းလေးမျိုးအရင်ချစ်ပါတယ်ဒါလေးတွေကောင်ပူသေးရဲ့ဟောဒီကောင်လေးကျွန်တော်မေးဟုတ်တယ်စားရတဲ့ဟာလေးကိုကျွန်တော်နမူနာတစ်ကောင်ပြမှာပေါ့နော်အဲ့တော့တော်ဒီအပေါ်ကအခွန်ကနည်းနည်းလေးသူကမာတယ်ပေါ့နော်မာတော့ဒါလေးကိုတစ်ချက်အာလာမယ်လာပြီးတော့ပြလိုက်မယ်ပြလိုက်မယ်အဲ့တော့ဒါပြီးသွားပြီဗောနော်အစိမ်းကိုကျွန်တော်လော်စားလဲကောင်းတယ်ကျွန်တော်ကတော့ကြော်တာလေးပဲစားဖို့ကျွန်တော်ကြော်တာပိုကြိုက်တယ်အော်သူ့ရဲ့အနံ့ရရတာကျွန်တော်ဘလိုပုံစံလေးရှိရတယ်ကျွန်တော်ပြောပြမယ်နော်ဟောငါတခေါက်ထွက်လာသေးတယ်ဒီကနေ့တော့အဲ့ဒါကိုနားကြည့်တော့ဘယ်လိုမှမဆက်ကလေးအဲ့ဒါနဲ့ဓမီတုံးပြန်ပါဘာလို့ပြောလဲတော့အော်ပျက်စားဘူးလားမသိဘူးပြေစားဘူးလို့ရှင်အဲပြေရဲ့အနံ့အရသာကိုသူကဘယ်လိုပြောမလဲဟော double ပေါ့နော် double တင်လိုက်သလိုပဲပိုမွေးတယ်ပိုစိတ်တယ်သူရတာဟောဒါအခုဒါကျွန်တော်တို့ဒီမှာဟိုကျက်သွန်ကျော်ထားရဲ့ထဲကိုထည့်ပြီးတော့ဒီအောင်ထပ်ကျော်လိုက်ရပါတော့ကျော်တော့အနံ့ပိုပြီးတော့စောင်းရန်ဂုတ်သွားတယ်ပြည့်မလားဟောနောက်တော့ထပ်စားပြမယ်ဒီပေါ်မှာအခွန်လေးပါတယ်လက်သေးကွန်လိုပဲနည်းနည်းလေးမာတယ်အားလေးကိုခွာလိုက်မယ်အဲ့ကောင်ကျွန်တော်မြည်ကြည့်။ပြရည်ရော့ကြော်ရီကြော်ရီ။အခုညပဲ။စိတ်နော်။စိတ်နော်စိတ်ဟာအမေ။စားလို့။ကောင်းလား။ဟေးဟော။စားပါဦးဗျ။ကျွန်တော်ညီကိုကြွပါရဲ့။အခုကျွန်တော်ကြော်တာကတော့နည်းနည်းလေးဟိုမီးပူပူနဲ့မြန်မြန်ကြော်တဲ့တို့ကြောင့်မလို့မှန်တော့တော့ကျွတ်နေလေပို့ပြီးတော့သူ့ရတာ good လေးပဲပေါ့နော်အရေပိုးလို့ခေါ်တဲ့အပီပိုးကသူအပြင်မှာတော့ဒီအခွန်လေးကကျွတ်သွားတယ်စီနေတိတော့လေအတွင်းသားလေးကတော့လုံးဝပျော့ပျော့လေးနဲ့ပူပူလေးပေါ့နော်တအားကိုစားလို့ခေါင်းလာသဘောတော့ဆက်ဆွဲလိုက်အောင်မယ်အဲ့ဒါနေနော်အဲ့ကျွန်တော်ညီကိုရေအများသွားရင်လည်းတုံလို့ရှိရင်ဒီရေဘိုးလေးကိုခုလိုလေးသွားပြီးတော့ကြော်စားလို့ရှိရင်လည်းတော့ကောင်းတဲ့ဟင်းလိုလည်းလုပ်စားလို့ရတယ်။မီးလုပ်မယ်ဆိုလည်းအဆင်ပြေပါတော့။အဲ့တော့ဒါလည်းကျွန်တော်တို့ဒါ waste မဖြစ်ပါဘူး။တွေ့လို့ရှိရင်စားလို့ရပါတယ်ဆိုတော့ကျွန်တော်ပြောပြတယ်ပါ။အားလုံးပဲကျေးဇူးများဒီမှာလည်းပပ